မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလားပေတာညွှန်ကြားမှုအစီအစဉ်မှာ2024ခုနှစ်ဧပြီလ18ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တိုက်ထွက်ရရှိခဲ့တဲ့အမြင့်ဆုံးဖူးချိန်များမှာနေပြည်တော်မှာ38ဒီဂရီဆယ်စီယပ်100ဒီဂရီဖာရင်ဟိုက်၊ရန်ကုန်မြို့မှာ40ဒီဂရီဆယ်စီယပ်104ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ42ဒီဂရီဆယ်စီယပ်108ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြောင့်မှာဖမ်းရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ဗင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်တင်တင်ဖြစ်တော်နေပြီးကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကြံဗင်္ဂလားပင်လယ်အော်တို့မှာတိမ်နှဲငယ်ဖြစ်တော်နေပါတယ်။မြန်မာနိုင်ငံမှာကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးချင်းပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမုန်တိုင်နာများဖြစ်တော်မူအားကောင်းနေပြီးအဆိုပါမုန်တိုင်နာများရွေလျားရာနေရာတစ်လျှောက်မှာလေပြင်းများတက်ခတ်ခြင်းလေပြင်းနဲ့အတူထစ်ချုံခြင်းမိုးကြိုပစ်ခြင်းလျက်စီးလက်ခြင်းမိုးသီးကျွေခြင်းနဲ့နေရာကွက်ကြားမိုးထစ်ချုံရခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်။ကြံဒေသတွေမှာတိမ်နှဲငယ်ဖြစ်တော်နေတာကိုတွေ့ရပါတယ်။ဗင်္ဂလားပင်လယ်အော်ခြေနေကတော့ကပလီပင်လယ်ပြင်တောင်ပိုင်းနဲ့ဗင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်တင်တင်ဖြစ်တော်နေပြီးကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကြံဗင်္ဂလားပင်လယ်အော်တို့မှာတိမ်နှဲငယ်ဖြစ်တော်နေပါတယ်။မြမပင်လယ်ပြင်မှာလှိုင်းနှဲငယ်မှအတင်တင်ရှိပါမယ်။လှိုင်းမြင်မှာမြမကန်ရက်တစ်ချောင်းနဲ့ကန်လွန်ပင်လယ်ပြင်တို့မှာ၄ပေမှ9ပေကန်ရှိနိုင်ပါတယ်။မနှက်ပြန်မွန်းတဲ့ချိန်ထိခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးထပ်ပိုင်း၊ချင်းပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာစိတ်စိတ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာကျကျနေရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်နယ်တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ချုံရပြီးပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်တင်တင်ဖြစ်တော်မှာမယ်နေပြည်တော်နယ်အနီးတစ်ဝိုက်မနက်ဖြန်အတွင်းမိုးလေဝသချိန်နှင့်ခန့်မှန်းကြမောင်းနေရာကွက်ကြားမိုးနှဲငယ်ထစ်ချုံရနိုင်ပါတယ်။အမြင့်ဆုံးဖူးချိန်မှာ39ဒီဂရီဆယ်စီယပ်102ဒီဂရီဖာရင်ဟိုက်နဲ့အနိမ့်ဆုံးဖူးချိန်မှာ29ဒီဂရီဆယ်စီယပ်81ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်မနက်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်တင်တင်ဖြစ်တော်မှာမယ်။အမြင့်ဆုံးဖူးချိန်မှာလည်း39ဒီဂရီဆယ်စီယပ်102ဒီဂရီဖာရင်ဟိုက်နဲ့အနိမ့်ဆုံးဖူးချိန်မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်းမနက်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးနှဲငယ်ထစ်ချုံရနိုင်ပါတယ်။အမြင့်ဆုံးပူချိန်မှာ42ဒီဂရီဆယ်စီယပ်108ဒီဂရီဖာရင်ဟိုက်နဲ့အနိမ့်ဆုံးပူချိန်မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အထက်ခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးထပ်ပိုင်း၊ချင်းပြည်နယ်၊ရခိုင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာနေရာကျကျမှနေရာစိတ်စိတ်မိုးထစ်ချုံရပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချင်းထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။